ဟုတ်ကဲ့ဒီနေ့မှာပရိသတ်တွေနားဆင်ရမယ့်ဇာတ်လမ်းလေးကတော့စာရေးသူထောင်မူကြီးတင်ဝင်ရေးသားထားတဲ့မြေမင်းသားဆိုတဲ့ဇာတ်လမ်းကိုနားဆင်ရမှာဖြစ်ပါတယ်။1992ခုနှစ်ကကျွန်တော်ကတက်ကုမ္ပဏီတစ်ခုမှာမန်နေဂျာလုပ်နေခဲ့ပြီးကျွန်တော်တို့ရဲ့ကုမ္ပဏီကတက်ွက်တွေရှိပါတယ်။ဒီနေ့မှာတော့နိုင်ငံခြားအော်ဒါအရေးကြီးတာကြောင့်ကျွန်တော်တို့အဖွဲ့လည်းတက်ွက်စင်မို့အတွက်ဖြစ်ပေါ်လာခဲ့ပါတယ်။ကျွန်တော်နဲ့အတူတော့ Managing Director ဦးတင်လိုင်း Director ဦးဝင်းကျိုင်းနဲ့ဥပါခက်တို့လင်မယားလေးလိုက်ပါလာကြပါတယ်မနေ့9နာရီလောက်ကရန်ကုန်ကနေထွက်လာကြပြီးနေ့လယ်စတေကျော်မှပဲပြည်ကိုရောက်ခဲ့ပြီးတော့ပြည်စေကန်းတစ်ဖက်မှာတော့တရက်ကိုကူဖို့အတွက်ဇက်ရည်ရင်ခေါင်းရင်းမှရှိတဲ့နေရဆိုင်မှာနေ့လယ်စာစားကြပါတယ်အရင်နောက်မှာတော့မင်းတို့မက်ကိုဦးတည်ပြီးမောင်းလာကြတော့ပဒိန်မုံရွာလမ်းမကြီးကိုရောက်လာပြီးအဲဒီကနေအထက်ကိုဆက်တက်ပြီးတော့ပဒိန်မုံရွာလမ်းရဲ့အနောက်ဘက်အနောက်ယုံမတောင်ကျင်းနီးကျူကုံရွာလေးကိုရောက်ရှိလာခဲ့ပါတယ်ကျုံရွာမှာတော့ကုမ္ပဏီရဲ့တခွေသားတွေရှိပြီးမန်နေဂျာဥပဦးမိသားစုနဲ့အတူတစ်ဆက်အတွင်းမှာပဲနေထိုင်ကြပါတယ်။တစ်ဆက်အတွင်းမှာတော့တေလုံးရိုင်းနေခွေသားတွေကစုပုံလုံးနေခဲ့ပါတယ်။ကျွန်တော်တို့ရောက်လာတဲ့ခါမှာတော့ဥပဦးလည်းဟာဆရာတို့လာမယ်ဆိုလို့မနေ့အစိုးကြီးတွေကတောလေထားတာဗျ။တောဝက်တကောင်ကြလို့အမျိုးသမီးကချက်ပြုတ်ထားတယ်ဗျ။ညနေစာအစင်းနေမယ်ဆရာကြီး။အဲဒီလိုပြောလိုက်တော့ဦးဝင်းကျိုင်လည်းအကောင်းဆုံးပေါ့ဗျာကျွန်တော်တို့ကလည်းမရောက်တာကြတာရဲ့နိုင်ငံခြားအမောင်တွေကြောင့်စိတ်မချတာနဲ့လိုက်လာတာဗျခွေးသားတွေရောကိုလာပြည့်ပြီလားဟုတ်ကဲ့ပြည့်ပါပြီဆရာပက်လက်ခွဲဖို့အစ်စ်တွေဒီနေ့ရောက်မှာပါဆရာတို့တော်တဲ့ကိုစင်းကြအောင်ပါလားဩစင်းရမှာပေါ့ဗျဟိုကျွန်တော်တို့နှစ်ညကြီး၃ရက်လောက်တော့နေမယ်ဗျတိတ်ခွက်အားလုံးစင်းကြည့်ကြမယ်အေးအစင်ပြင်းတော့အမဲပါလိုက်မယ်ဗျဒါနဲ့တနက်တည်းရောအစင်ပြေပါမလားပြေးပါတယ်ဆရာရဲ့ဒီမှာရဲကင်းရှိတယ်ဗျသူတို့နဲ့အတူလေရမှာပေါ့ကင်မူကတော့သဘောကောင်းပါရဲ့ကင်မူကဘာတူလဲဗျကျွန်တော်ရဲ့အတီများဖြစ်နေမလားလို့ပါကင်မူကတော့တကြက်ကြီးဥချေရဲဆရာဘလူပုံစံနဲ့လေဗျအသားကဖြူဖြူအရက်ကမြင့်မြင့်ပိန်ပိန်နဲ့ပါထန်းနမိန်ကပြောင်းလာတာလားဩဟုတ်တယ်ဆရာဆရာအတိတာလားဥချေကရန်ကိုသဘောအောင်နေဗျဥချေကသဘောကောင်းနေဗျအမဲလိုက်လေဝါသနာပါရဲ့အဲဒီဒီသားကလေယူမတောင်ကြီးဆိုတော့မေးကလည်းအရန်ပေါ်နေဆရာရဲ့ကဲဒါဆိုရင်တော့ကင်းစကန်းကိုခဏတွားရအောင်ဗျာဦးချီအင်းနဲ့တွေ့ရအောင်လို့သူနဲ့ကျွန်တော်တွေကကြောင်းနေပဲဗျအရင်လုံနဲ့ဥပဦးရရဲ့တစ္ဆတ်ဝင်နေရင်ကနေရောလေလန်းလေးတိုင်းပဲကာလမ်းမကြီးဘောကိုတက်လာခဲ့ပါတယ်ပဒိန်မုံရလမ်းမကြီးကတော့အင်္ဂလိပ်လမ်းမကြီးဖြစ်ပြီးနိုင်ငံသားအကူအညီနဲ့ဖောက်လုပ်ထားတာကြောင့်အတော်လေဖြောင်မျိုးကျဲဝင်းပါတယ်ဒါပေမဲ့ကာသွားလာတော့အလွန်နေပြီးရောတွေကတချို့အိမ်တွေကပြန်လေပြင်ဆင်ဆောက်လုပ်နေတာကိုလည်းတွေ့ရပါတယ်ကျွန်တော်တို့ရေကင်းရှိကိုရောက်တော့ကုချီအေးကိုမမြင်ရပဲရဲတပ်သားတယောက်ကထွက်လာပြီးတော့ဩမန်နေဂျာကြီးတို့ပါလားဗျဲ့တယ်လေပါလာတာကိုဗျထိုင်ရမှာထိုင်ရပါဆရာကတော့ရေချိုးနေပါလေဗျထိုင်ကုန်မှာထိုင်ဆောင်နေတဲ့အချိန်မှာတော့ရဲတပ်သားလည်းရှင်ရွေးချက်နဲ့စက်သားကြောက်ဖုတ်ကိုစီစမ်းပြီးတော့လာချပေးပါတယ်ဒီတော့မှပဲရေချိုးပြီးတော့မျက်နှာသုတ်ပေါ်ရည်ပက်ပြီးကုချီအေးကထွက်လာခဲ့ပါလေ။အာကုသိန်းဝင်းကြီးဘယ်ကနေဘလို့မျက်စိလဲပြီးတော့ရောက်လာတာလဲဗျ။ဝမ်းသာလိုက်တာဗျာ။ကဲတပည့်တင်းနေ။အဲ့ဒါငါရဲ့တငယ်ချင်းကွာ။ तू ကရင်းနှီးချက်မကြိုက်ဘူးကွာ။ငါခန်းထဲကအာမီရန်ယူခဲ့ကွာ။အတော်ပဲဗျာ။ကျွန်တော်လဲမနဲ့တွေကစောစောစီစီတိုးလေပြီးတော့ဘွက်တကောင်ရှားတာနဲ့ကလီစာတွေချက်ထားလေဗျ။မန်နေဂျာကြီးကဧည့်သည်လာမယ်ဆိုလို့တွားပြစ်ထားတာ။ဧည့်သည်ကခပြားတို့ကိုဗျ။ကဲညကျရင်တော့ညမီးလဲရအောင်ဗျာ။အေးတငယ်ချင်းငါလည်းအဲ့ဒီကိစ္စပဲလာခဲ့တာအလုတ်ကထွက်လိုက်တာတော့သိရမလားအေးသိရတငယ်ချင်းကငါပြီးထောင်ကိုရောက်တော့ကထောင်မူကြီးဦးဝင်းဆန်းကပြောလိုက်တယ်ကွာမင်းကလေကွာဒီစိတ်ရမှာဘာဖြစ်တာလဲနှမျောစရာကြီးကိုကြီးကူလာပါတငယ်ချင်းဟာဟိုမလုတ်ချင်လို့ထွက်လိုက်တာပါအေးတငယ်ချင်းရောက်တော့ရောက်ခဲ့တောစာလေးလေစောင်းကွာလက်လက်ဆက်ဆက်ပေါ်ကွာကျွန်တော်တို့လည်းစားကြတော့ကြရင်နဲ့ညမီးလှဲဖို့အတွက်အစီအစဉ်ဆွဲခဲ့ပါတယ်တော်လေဘူနေရာကတော့စိုက်ပျိုးခင်းနေရှိတဲ့အနောက်ယုံမတောင်စဲဘေးကိုကုချီအေးကရွေးချယ်ပေးခဲ့ပါတယ်။အခုရွေးတဲ့တော်ကတိတ်တော့မနှက်ဘူးဗျ။အေးဗါရဲတော်ရည်နဲ့ဆက်နေတော့ညာမီးလေးလေလို့ကောင်းနေဗျ။ကျွန်တော်တို့သွားတိုင်းတော့ရှားနေကြပဲ။တော်နေရင်တော့ညာမီးလေဘိုးကလည်းမကောင်းဘူးလေ။ဒါနဲ့ဘာကောင်းတွေအရာများလေဗျ။အေးအခုຫນွေဦးပေါက်ရှားကြီးကစပားရိတ်ချင်းဆိုတော့အေးတော်ဝမ်းနဲ့ကြီးတော့မလွတ်တမ်းရလေဗျ။ဝတ်တွေကတော့တခါတလေမှပဲတွေ့ရတယ်။ဂျင်းနဲ့တဝက်လောက်ဆိုတော့တော်ပါပြီဗျာ။မပြစ်တာကြာပြီဆိုတော့
nhà bè làm ăn đều làm tí bao bia, bia đã bia bao bia, đồ ăn à bao bao đấy bia. Thế còn mấy anh này nấu thế thì còn không? Chén ở bên đi lấy bao bao đấy. Ở thì mà nó thế thằng má tôi nhà tôi ra bên đi về xí đấy bia. Có mà đấy bia, chén ở ở đây này mà xem mi ra bia. Thằng này có chị à, tôi bên mẹ này cả, chị này anh ấy trốn lên là, ờ, nãy mai tôi mới nói đó, về đấy bia. Thì cái này trong gì giờ mà chén ở đâu tôi này cha, em muốn xui lấy xí đấy đi. Tôi đi gọi nhà mi lấy ra, lấy này mà cao nào bia. Thằng nào đó nên nên xui lên nó, ờ, xem thế này nên nên chén này bia. Thằng xui lấy thì đồ lông này bia.当年要过干的多家门，不要么为今朝路来表面路谁家了不？今朝路来第三位的朋友多，阿舅将我身边来着，阿龙啊，我哪里家玩？我一见到个多高那沙布的瓦子那包里面，多高面对着那谁家吧？他将我今朝第二天，是看俺媳妇的不包米着，多来多样么吧？让你俺那一马着，估计因那媳妇你要小了比，今朝这里软皮的来扒拉开玩，我一见一看呢。人家伢一些年个到家边，伢咋都会担心呢？啥家话哩？伢瞧那一马路，五年伢见到路牌个，都也家里呢，当年要过来不别个话哩。家过边路那边，估计也有少呢见到路牌哩，就跟某熟人也应个拉个话哩。某熟人也应个家人那么细微没，婆婆话哩呢，这当话哩个碰你辣椒，兄弟也没免伢包。这种话呗，阿婆这个就跟某熟人个生了话哩。啊，电脑椅，阿罗巴瓜，伢没来进罗吧？芝麻瓜，香菇瓜，爱得嘞，巴拉来瓜。哦，是阿罗，啦啦啦啦，伊冇得包面，今朝吃面啥？伊得来你边。咦，啥啥啥啥？今朝罗里伊冇晓得看嘛咯？伊看恁嘛咯？记得伊，瞄得伊，闻得伊味个咯？恁爷嘛拉吃啥玩？是阿罗，伢咋傻逼逼啦？芝麻多块大很吃得边，我们那个啥啥啥啥家包？稍微话微电脑呀，俺路来多个大汉来过，俺里面那个闹油妈妈，瞧那边个我抱着狗伢路吃他来过。后天下雨，地下地高头多个个包装麦片，今朝来人家厂没有拍那边，多个的你等下路，俺那这边没有上来那里。哎，我那话来过，明天来边来多过，俺路来伢们来也熬路过，他那陪我多讲嘞。哎，下路嘛，人家估计把他麦片。提当最个白皮肉，西北个山坑里边多呀。这边马路地下地酸，都会有机油玻璃片。二楼呢，就那路牌嘞，没来过那高呢，小孩呢出来开玩。小爷俩当年本来我小张呢，媳妇调个米臭味，开着老威的当年全部贴马路，你龙生生的生我对呀呗，兄弟也表个多开玩。媳妇个两件西都白皮呗，米衣裳那边出来着，边米包那边。这卡表多少片嘛？这里阿姐出来着，你龙伯老奶奶过去一个，没有个文来比，来五港买别来米吧。这个呢，等来等来住着，多港呢他空来比，便没有来家多一碗。哎，那个几港皮皮着，找过来挖票皮，希望你要来熬个生米药，搞了开家玩。啊，过去一个带来一两片，两百几张空空带带别来那片。哦，哎，那个都我跟熟的阿片。伢爸没表呢，你别当哩，我别打空的卡嘛，没钱不表。给是阿七，来搞那表，今年都谢谢爸爸接下来表。到我这个欧来说了，来让三妈妈来没得不表。二楼呢，当年个白皮，西北当我们小马路，来来个送老板哩。当我二七马路，来过年呢，晒开的西北，来过了，那身上的裤也尼玛漂皮，哪里个拿皮套玩？可以做皮皮没？狗呢对着皮大将，哪里敢来背面你给玩？今朝路来欧洲快皮，莫说呢过去，西伯吊嘎得配，今朝呢西伯吊嘎得配吧。今朝路来，当我奥几个新娘皮了，调回来也配得配快皮，西伯看见几个白袍的皮白。大家没穿对背面，这样呢西伯看见几个了，可怜怜个面里也玩。皮老皮呢，西看你个六点叫大将，今朝路来。这回呢，这回没免要吧？二楼呢，对面家给买了，三楼那个车买了，可是我们也来嘛，到外欧记的二单呢住了，米住单位可是五华单那个，正好入的家要吧？这样也奥买了，妹妹楼楼那个，是专门耍呗，最要吧？正好入呢，该地下老板会嘛吧？正好嘞，先把个路线开辟了，你也就得开吧？到外别的最近买了，
ျွန်တော်မှအများကြီးရှိပြီးပြပီးရနဲ့အဲ့ဒီနေရာမှာရှက်မနေပဲခုံမီးရှောင်မို့တဲ့ကြည်တဲ့လဲထိုးထားပါလိမ့်ပြရမယ့်အနေထားကတော့မတည့်ရက်အကာအွယ်မရှိပဲဝက်ပြဖို့လာတဲ့အကာအွယ်မရှိတာကြောင့်မပြေလဲရရင်လဲမုတ်ဆိုးတိတ်ခါကြမှာပါအသင့်အနေထားဖြစ်တာနဲ့ကျွန်တော်ကလေချုံပြီးတော့အချက်ပေးလိုက်ပါတယ်ဒီခါမှာတော့တနက်တန်နဲ့ချက်နဲ့အတူပဲမေမေလုံလုံဝက်အုပ်ကြီးကလေဝင်းထဲမှာဖြစ်ပြီးသွားပါတယ်နောက်ထပ်တနက်တန်နဲ့ချက်ကိုကြားလိုက်ရပြီအဲ့ဒါကတော့ကိုချီအေးတို့အဖွဲကပြစ်တာပါဟာငါတို့ပြစ်တာဝမ်းမာလေးကွာဆရာဆရာကအမောင်ထဲမှာဘယ်လိုလုပ်သိတာလဲဟောမင်းကလေဝမ်းမာမလို့ဘောကွာဘွက်တိုးဆိုရင်ငါတို့ရန်ကုန်ကိုလျှောက်ပြီးတော့ပြေးထိုးတာဘောကွာအဲ့ဒါကြောင့်မင်းကိုပြစ်ပြီးတာနဲ့နေရာပြောင်းအောင်လို့တတိပေးတာပေါ့မင်းကဘွက်မပြစ်ဘူးလားကျွန်တော်ကမပြစ်ဘူးဆရာရဲ့ကြည်လောက်ယုံလောက်ပဲပြစ်ဖူးတာဒီလိုမှပဲတစ်ဖက်ကမီးရောက်နေမြင်ရပြီကျွန်တော်တို့ကလည်းမီးရောက်နေပြင်းများလိုက်တော့ဘွက်တီကိုထမ်းပြီးရောလာကြတာမြင်ရပါတယ်ဘွက်တီကဘွက်ပေါက်တွေဖြစ်ပြီးဘွက်မတွေပါအချိန်40လောက်စီရှိမှာပါကိုသိမ့်ဝင်ဘယ်နှကောင်ရလဲဗျကျွန်တော်တို့ကတော့နှကောင်ရတယ်ဗျို့ကျွန်တော်တို့လည်းနှကောင်ပဲဗျဘွက်မနှကောင်ဒါဝက်ဖြန့်အုပ်ဗျကျွန်တော်ကတော့ဝက်တိုးကြီးနဲ့ဝက်မကိုပြစ်ချင်တာဗျဒီကောင်ဒီကောင်မှဒီကောင်ဒီကောင်မှအချိန်60လောက်ရှိမှလေ။ဩဝက်ပြူသားပဲကောင်းပါလေဗျာ။ပိုကောင်ကြီးတွေကအသားမာပြီးတော့အနေကလည်းများတယ်ဗျ။ဝက်တိုးဆိုရင်မလုတ်တက်လို့ကတော့အလွန်ကိုနန်းနာဗျ။ဟုတ်ပါရဲ့ဗျာ။ကဲစကန်းကိုတဲရအောင်ဗျာ။မုတ်ဆိုးနဲ့ရေပေါ်နှစ်ယောက်ကဒီကောင်စီတဲကြကွာ။ကိုတို့ကတော့ဒီကောင်စီကိုဘလုံးနဲ့နှစ်ယောက်ရှုပ်ပြီးထမ်းခဲ့ကြမယ်။တန်းနဲ့နေပေါင်းဗျ။ခမရခွေးနှစ်ကောင်ရောဘယ်ရောက်နေလဲဗျ။အတန်တော်မကြားမိပါလား။ဩအဲ့ဒီကောင်တွေကလေ့ကျင့်ထားတဲ့ခွေးတွေဗျ။ဟိုအမဲလိုက်ရင်အတန်တော်မထွက်ဘူးလေဗျ။ဩအဲ့ဒီလိုလားဗျ။ဒီနောက်မှာတော့ကျွန်တော်တို့လည်းအထန်းကိုစီနဲ့ပြန်လာခဲ့ကြပါလေ။ဒါဆိုရဲ့ရဲ့လာချမ်းပဲ့လေးကထွက်ပြူလာပြီးဖြစ်ပေမဲ့လာရောင်လေးကတော့မှုန်မှုန်ဝါးဝါးနဲ့ပဲရှိပါလေ။စကန်းတောင်ကြီးကိုရောက်တဲ့အခါမှာတော့ခွေးအောင်တန်တွေကိုကြားရပြီးစူစူရဲ့ရဲ့ဟောင်းနေကြပါလေ။မုတ်ဆိုးလည်းဘွက်တိကိုထမ်းပြီးတော့တောင်ငုံမော့ကိုပြေးတက်သွားပြီးကျွန်တော်တို့လည်းနောက်ကလိုက်ပြီးတော့တက်ခဲ့ပါလေ။စကန်းကိုလျှောက်တော့ကဲဘော့ကကြည်သေးကြီးကိုကြည့်ပြီးခွေးတွေကဟောင်းနေတာပါ။မြရပင်မှာခြေတောင်ထားတဲ့နွားနှစ်ကောင်ကလည်းတဘူးဘူးနဲ့ယုံနေပါလေ။မဟုတ်စို့အဲ့ဒါဘာဘာဖြစ်တာလဲဗျ။မသိဘူးဆရာရဲ့ကြည်သေးကြီးကလှုပ်နေတာ။အဲ့ဒါကြောင့်ခွေးတွေကဟောင်းနေတာဗျ။အပမီယာလာတော့မသိဘူးဗျ။ကျွန်တော်တို့လည်းကြည်သေးကိုမိထိုးကြည့်လိုက်တော့ဖက်ကြီးကပိန်လိုက်ဖောင်းလိုက်ဖြစ်နေပြီးကြည်သေးကြီးရဲ့ပါးစပ်ကလည်းအတန်ကြီးထွက်နေပါလေ။ဟမ်?ခေါင်းမှန်လို့အုံနောက်တွေထွက်နေတာတော့မသိဘူးဆိုရင်လေဘိုက်ကိုပြစ်မယ်ကွာ။အဲဒီလိုပြောပြီးတော့ဘိုက်ကြီးကိုရိုင်ဖယ်နဲ့တစ်ချက်ပြစ်လိုက်ပါလေ။တနေ့တန်နဲ့အတူတော့ကြည်သေးကြီးကငြိမ်ကြသွားပြီးခွေးတွေကလည်းအဟောင်းချက်သွားပါလေ။နွားတွေကလည်းငြိမ်ကြသွားရပါလေ။ကျွန်တော်တို့လည်းဝက်တိလေးကောင်ကိုလှဲဖို့တင်ပြီးတော့တဲဘော့မှာတော့လူထိုင်စရာနေရာတော့မရှိတာနဲ့ကျွန်တော်တို့လည်းဂုံချောင်းလျှောက်ပြီးလိုက်ခဲ့ပါလေ။ရှင်းပါဒီလေစကန်းကဘာနေရာလဲကွာတခုခုတော့ထူးခြားသလိုပဲဆရာဒီနေရာကတင်းကျိုင်းဟောင်းမြကျွန်တော်တို့တယောက်တည်းနေကင်းကြောင်တော့မလာရဲဘူးလေဒီနေ့တော့ကြမ်းနေဆရာရဲ့ကျန်တော့လေမင်းရဲ့ဆရာချီအင်းနဲ့တွားပြီးတော့တွေ့တာဗောကွာအရင်လိုနဲ့တင်းကျိုင်းဟောင်းတောင်ကုန်းကနေစင်မီရဲ့နောက်မှာတော့အလေယုံမတောင်စေဘုတ်ကိုတက်ရပြီးအလွန်ကိုမဆောက်တဲ့အတက်ပါနော်ရီတက်တာစေဖို့အတွက်လှဲရဲ့နောက်ကနေကျွန်တော်တို့လည်းတုံမိခဲ့ပါဝက်လေးကောင်နဲ့ကြီးတဲ့ကောင်ရဲ့အလေးချိန်ကတကယ်ကိုမနှေးလာပါဘူးမိုးဆိုးရဲ့အိမ်ကိုရောက်တော့ရောင်းနီရောင်းလာနေခဲ့ပြီးကျွန်တော်တို့ခဏနားပြီးတော့အပန်းဖြစ်နေတော့မိုးဆိုးကတော့ကြီးသေးကြီးကိုဖျက်ခဲ့ပါလေဟာဆရာကြီးလာပါအောင်မြတ်လာပါအောင်ဘာလို့လဲဗျကိုတင်တော်ရဘာတွေ့လို့လဲကြီးမကြီးကစီးနေဗျဒါကြောင့်ဝှပြီးတော့ဟိုဘိုက်ကြီးကပူနေတာဗျအထက်ကအကောင်လေးတွေကကြီးမကြီးတနက်မှန်ပြီးတည်ရဲဆိုပေမဲ့သူတို့ကမတည်သေးတော့ရုံးငံ့နေတာထင်ပါရဲ့ဗျโอ้เอ้าจองจีมาจีก็ไบ้หลุบพี่รออตันถั่วนี่ล่ะเปียตะนาบาเลยเปียเอ้บ่เปียปอกซาเลยวิจุตัวดาบ่ลิจนเราก็ตีนใหญ่งงบ่มาสุดอ่ะอป่ามีเยทีมพี่รอปิดไล่ดาเปียไอ้อีกคามามุซูก็แกเสียชิจีวันนินาเฮ้เนจีเมมินินาเฮ้งก็รอจนเราโกไหลเฉ็บไปเหมเปียอลุงโกซิเป็ดวินเนเสียเยจีเลตะกองลงก็แลบ่ามาล่วยเมเสียไม่ชิบูเปียခွာလေးကစအယိုးလေးတွေကလည်းနုဆိုအလုံးကိုဝါလို့ကောင်းနေပြောအေးလောက်ကွာမ
ငါရဲ့မုတ်ဆိုးတတန်းတလျှောက်တော့တခါမှကိုမစားဘူးသေးဘူးကွာကျွန်တော်ကတော့အလုံးကိုတွန်းသွားမိပါတယ်ဂျီမာကြီးရဲ့ဗိုက်ထဲကအပြင်ကိုမရောက်သေးတဲ့ဂျီသားလေးကိုတော့ညီကမနေရသေးတာကြောင့်ညီမနေသားလို့ခေါ်တဲ့အကြောင်းသိရပါတယ်ကျွန်တော်ရဲ့မုတ်ဆိုးတတန်းတလျှောက်မှာတော့ကိုဝင်ဆောင်တဲ့တရိတ်ဆန်တွေကိုမပြစ်ပဲလှုပ်ပေးခဲ့ပါတယ်အခုတော့ညာဘက်ကြီးမရှောင်တာလို့ပြစ်လိုက်တာပါနောက်ထပ်တစ်ချိန်မှလည်းဂျီမာကြီးရဲ့ဗိုက်ကလှုပ်လာတော့အပမိတယ်ဆိုပြီးပြန်ပြီးတော့ပြစ်လိုက်တော့အတော်ကိုကန်ဆိုးတဲ့ဂျီပေါက်လေးကတည်သွားပြန်ပါတယ်အခုတခါလဲအမိဝမ်းကမကြွသေးတဲ့ဂျီပေါက်လေးကတော့ညီမနေသားဆိုပြီးဒူဒူရဲ့စားသောက်ကိုခံရအောင်မှာပါကျွန်တော်တို့အဖွဲ့လေစကန်းကိုပြင်ရောက်တော့မနေ့6နာရီလောက်ရှိနေပါပြီမုတ်ဆိုးတင်တောင်းကစကန်းကိုလှဲနဲ့လိုက်ဖို့ပြီးမုတ်ဆိုးကဝက်တကောင်နဲ့ဂျီတဲ့ချမ်းကိုလည်းယူလာခဲ့ပါတယ်ကိုချီအေးတို့အဖွဲ့ကတော့ဝက်နဲ့ကောင်ကိုယူသွားပြီးကျွန်တော်တို့ဧည့်သည်တွေအတွက်ဝက်တကောင်နဲ့ဂျီတဲ့ချမ်းပေးပါတယ်ကျွန်တော်တို့တွေရောက်တာနဲ့စကန်းကလူတွေကအကုန်နှိုးထလာပြီးမုတ်ဆိုးနဲ့ဂျီအေးပြန်တော့ကျွန်တော်လည်းခြေလက်ဆေးပြီးခဏအိတ်လိုက်ပါတယ်တရေနိုးတဲ့အခါမှာတော့အရှက်ဝိုင်းကအစင်းနဲ့ဖြစ်နေပြီးမနေ့7နာရီလောက်ပဲရှိပါတယ်ဟာကိုသိန်းဝင်းဒါခဲ့ပြုအစင်းနဲ့မယ်ဗျညကအတော်လေးပင်မန်းသွားတယ်ထင်းနေဗျာပင်မန်းတာပေါ့ဗျာဝတ်တွေတွေကိုတောင်းလုံးပေါ်ထမ်းပြီးတင်ရတယ်တဲကလည်းအသွားတုံးကစီးရတာဗျာအပြင်ကြီးတော့ကုန်းကြောင်နေတဲစီးရတာလည်းမတက်တာပါဘူးဗျာအခုဒီခါးတွေကိုအောင့်နေတာပဲအလေးချင်းကလည်းမရှိဘူးဗျာအဲ့ရနဲ့ကျွန်တော်လည်းညကဂျီမာကြီးရဲ့အကြောင်းဂျီဝန်နေသားတွေရဲ့အကြောင်းနဲ့စုံစည်းအောင်ပြောလိုက်တော့တိုးကောင်စားတာဝါသနာပါတဲ့ဦးဝင်းကျိုင်ကဟာကိုသိန်းဝင်းကလည်းယူလာခဲ့ပြီးရောဗျာအဲ့ဒါယောက်ျားတွေအတွက်အားစီးဗျအင်မတန်ကိုရှာခဲ့တယ်လေနင်းနေပါပါယူလာခဲ့ပြီးရောဗျ sorry ဗျကျွန်တော်ကတော့အလွန်ကိုတနာလို့စားတော့မစားဘူးဗျကိုချီအင်းနဲ့မုတ်ဆိုးကတော့ခေါင်းကမဖော်ပဲစားတာပြောအလွန်ကိုအရသာရှိတယ်လို့ပြောတာပဲစားတော့ပြီးရဲ့နောက်မှာတော့ကျွန်တော်တို့လည်းစိုက်သေးကိုဆင်းဖို့အတွက်ပြင်ဆင်ကြပါတယ်ကုမ္ပဏီကရရှိထားတဲ့တိတ်ွက်တွေမှာကျုံကုန်းရွာရဲ့အနောက်ဖက်အနောက်ယူမတောင်ကြီးမှာရှိပြီးတော့တမိုင်ကျော်လောက်ဝေးပြီးတန်းလျှောက်ပြီးတော့သွားရမှာပါအဲ့ဒီချိန်မှာပဲတကြက်ကြီးကိုချီအင်းနဲ့ရေပေါ်နေအောင်ရှောက်လာပါရဲ့ဟာကုသိန်းဝင်းတို့တိတ်ွက်ဆင်းမလို့လားဗျကျွန်တော်တို့လည်းအဲ့ဒီဘက်ကိုသွားမှာဗျအတော်ပဲဒီလိုနဲ့ကျွန်တော်တို့အဖွဲ့လည်းရွာလေလမ်းလေးတိုင်းနောက်ဘက်ကိုဆင်းလာခဲ့ပါတယ်ရွာလေလမ်းမကတော့တိတ်တိုက်တိတ်ခွဲလမ်းဖြစ်ပြီးခင်းကလည်းဖုံးနေပါတယ်တိတ်ွက်တွေနေ့ထိလမ်းကောင်းပြီးတော့တိတ်ွက်တီကိုဝင်းတော့တော်လမ်းလေးပဲရှိတော့ပါတယ်ဆင်းနေကျွေးနေဆွဲတဲ့တစ်ဆွဲလမ်းကြီးဖြစ်ပြီးတော့ကျွန်တော်တို့ရဲ့ကုမ္ပဏီကရရှိထားတဲ့တိကွက်တွေကတိပင်းကြီးတွေရှိပေမဲ့လည်းတခြားတိကွက်တွေကတော့အပြောင်းရှင်းနေကြပါတယ်ကျွန်တော်တို့ဖက်လေတိကွက်ကတဲထဲမှာခဏနားပြီးတော့ကဲဒီနေ့ကတော့အလုံးနာရဲ့ဗျာတပတ်မှဒီနေ့ကနေတည့်ရတော့အနာပေးရတယ်ဗျာဒူတွေကမနာကျင်ဘူးဆိုပေမဲ့စင်းနေကျွေးတွေကတော့အလွန်ပင်ပန်းလို့အနာမပေးရင်မလုပ်ချင်ဘူးလေအဲဒါကြောင့်တောထဲမှာလူရှင်းနေတာလေဂျားရဲ့ချိန်မှာဆိုရင်တော့အဲဆက်လွားတန်းတွေအိုဟစ်တန်းတွေနဲ့တကယ်ကိုစွန့်ညံ့နေတာဗျကျွန်တော်တို့အဖွဲ့လေကုမ္ပဏီကရရှိထားတဲ့ခုတ်ပြီးမခုတ်ရသေးတဲ့တစ်ကွက်တွေကိုလှည့်ပတ်ကြည့်ကြပါတယ်ကျွန်တော်ကတော့ကျေဝန်းနာကြောင့်အဆုံးထိကိုမတော်နိုင်ခဲ့ပါဘူးမန်နေဂျာကြီးလက်ညှိုးညွှန်ပြတဲ့တစ်တော်တွေကိုလှမ်းပြီးရကြည့်ရပါတယ်ညနေစောင်းမှာတော့ကျွန်တော်တို့လည်းပြန်မို့လှုပ်လိုက်တော့တက်ကြကြီးကိုချီအေးကကုသိန်းဝင်းလိုက်ခဲ့အောင်ဗျာကျွန်တော်တို့ကတော့တစ်ကွက်လုံးညုံကြီးနဲ့မဲလိုက်လေဖို့ရှောက်ရအောင်ပဲဗျာမန်နေဂျာကြီးနဲ့ဦးဝင်းကျိုင်တို့ပြန်သွားတော့ကျွန်တော်လည်းကုချီအေးတို့အဖွဲ့နဲ့ပါလာခဲ့ပါတယ်။တစ်ထုပ်ကွက်တွေကိုကြောပြီးကျွန်တော်တို့အဖွဲ့လည်းရှိုးလန်းလေးတိုင်းပဲအောက်ဖက်ကိုဆင်းကြပါတယ်။ဆန်းကြောင်လေးထဲမှာတော့ငါးရီနဲ့ကြောက်ခဲကြောက်တုံးတွေကအတိုင်းသာမြင်နေရပါတယ်။ဆန်းကြောင်တစ်ဖက်ကန်အနောက်ယုံမတောင်ကြီးတစ်တော်ကြီးကတော့အတော့ကိုထူထက်နေပါတယ်။ကျွန်တော်တို့အဖွဲ့လည်းဆန်းကြောင်တွေကနေတစ်ဖက်ကန်ကိုတက်ပြီးတော့မုတ်ဆိုးလန်းလေးတိုင်းပဲစီတန်းပြီးတော့ရှောက်လာပါတယ်။ကျွန်တော်နဲ့ကိုချီအေးကခြေစုံကဖြစ်ပြီးတော့ချောင်းဆက်မှာပေါက်နေတဲ့ခြေယုံနဲ့ဝေယုံတွေကိုဖျက်ကျော်ပြီးတော့ခြေဆက်မှာရှိနေတဲ့ကြောက်တုံးကြီးအကွဲမှာတော့တစ်ဖက်ကရေကြတန်းလေးနဲ့ဘွက်အော်တန်းလေးကိုကြားလိုက်ရပါတယ်ကျွန်တော်တို့လည်းကြောက်တုံးကွေကချောင်းကြီးလိုက်တော့ဝတ်တိုကြီးနဲ့ဝမ်းမနှကောင်ကရေစိန်နေကြပါတယ်ကိုချီအေးလည်းခွေးတန်းချပြီးတော့တနတ်တလက်ကိုသူ့တပည့်စီကယူပြီးကျွန်တော်ကိုပေးပါတယ်ဝတ်တိုကြီးကိုကျွန်တော်ကပြဖို့ဖြစ်ပြီးဝမ်းမနှကောင်ကိုတော့သူ့တို့ဆရာတပည့်ကပြကြမှာပါကျွန်တော်တို့လည်းအကာအကွယ်ယူကြပြီးတော့အသည့်နေသာပြင်လိုက်ကြပါတယ်ဒီခါမှာတော့ကျွန်တော်ကလေချုံပြီးအချက်ပေးလိုက်တော့ရံမောက်ကွေးတန်ကြီးကတော်ဟင်းတန်ကြီးနဲ့ပဲ့တင်ထစ်သွားပြီးခိန်90လောက်ကပြင်မဲ့ဖြစ်တာကြောင့်ထိချက်တွေလည်းကောင်းခဲ့ပါတယ်ဝတ်တိုးကြီးကတော့ခေါင်းကိုထိမှန်ပြီးထထောင်မထနိုင်ပေမဲ့ဝ
ဝမတွေကတော့ရုံးငံလို့နေပါသေးတယ်ဟာပိုင်လိုက်တာဗျာကျွန်တော်တို့ပြင်ရင်တစ်ကောင်းတစ်ကောင်းပဲရမှာဗျခမားပါတော့အကုန်ရတာပေါ့ဗျာဝတ်တူကြီးကတော့အချိန်60လောက်ကိုရှိနေမယ်ဗျအေးဝမတွေကတော့90လောက်ပေါ့ဒီဘက်ကဝမကြီးကစီးနေဗျအဲ့ဒါကြောင့်ဘကြီးကဖောင်းနေတာဟာဒါပြန်ပြီဗျမြင်မနေသားတောဝက်တွေကကြီးတွေလို့တကောင်းနေမဟုတ်ဘူးဗျလီကားကောင်တားလောင်းလေးတွေပါလာတတ်တယ်ဗျကိုတာပဲပြောသူကဝန်သာအာရပြောင်းနေပြီမဲ့ကျွန်တော်ကတော့အတော်လေးကိုစိတ်ပြတ်သွားမိပါတယ်ကိုဝင်ဆောင်တောကောင်သားတွေနဲ့တွန်းနေတာကြောင့်အံ့လဲအော်မိပါတယ်ကျွန်တော်ရဲ့မိုးဆိုးပွားမှာတော့ကိုဝင်ဆောင်နဲ့တောကောင်တွေကိုဘယ်တော့မှမပစ်ခဲ့ပါဘူးအခုကတော့နှစ်ကြိမ်တန်တန်တွန်းခဲ့တာကြောင့်စိတ်လည်းမကောင်ဖြစ်ခဲ့ပါတယ်ကိုချေအေးတို့ကတော့ရှောင်မာမဟုတ်ပါဘူးတားကောင်တွေကအလွန်ကိုကြီးမားတာကြောင့်ကျွန်တော်တို့လည်းမထမ်းနိုင်မေခြေပေါ်နှစ်ယောက်ကတစ်စကန်းကိုပြန်ပြီးတော့လူခေါ်ခဲ့ကြပါတယ်။ကိုကြီးနောက်ဆိုရင်တော့ဗျာစီးရှိတဲ့တောကောင်တွေကိုမပစ်ပါနဲ့ဗျာ။ဥပရိနဲ့လည်းညှီးစွန်းနေ။လူကတရဝါပေါ်မှာမတက်ညာရလဲရောက်ပါတယ်ဗျာ။တရီသားလောင်းတွေကတနာစရာလဲကောင်းပါတယ်ဗျာ။ဟုတ်ပါတယ်ဗျာ။ဟိုကျွန်တော်တို့ကလည်းဆေးဘက်ဝင်နေဆိုလို့ပြစ်စားတာပါ။ဟိုအခုပြစ်ခဲ့တာတွေကလည်းစီးရှိမင်းကမတိဘူးလေဗျာ။နောက်ဆိုရင်တော့ခင်ဗျားပြောတဲ့အတိုင်းကျွန်တော်တို့တွေစင်ကျင်မှမယ်။ကျွန်တော်ရဲ့ကုသိန်းဝင်းကဘယ်တော့ပြန်มาလဲဗျ။အဲတိကွက်တွေကိုစစ်ပြီးတော့အမာစာတွေနဲ့ကိုက်မကိုက်စစ်ပြီးရင်တော့ဒီညာအိပ်ပြီးရနဲ့မနဲ့ပြန်ပြဲမင်းလေး။ဟိုဒါဆိုရင်တော့စာတန်ဆောင်နဲ့ငွေတွေချို့ကျွန်တော်မိမစီကိုပေးခြင်းနဲ့ဗျ။ဟိုအဲ့ဒါကျွန်တော်အိမ်ကိုပို့ပေးစမ်းပါ။စိတ်ကြပါဗျာ။ဟိုတခြားပစ္စည်းပို့ခြင်းလည်းရတယ်နော်။ဟိုဒါဆိုရင်တော့ကြည်သားเจ้าနဲ့တိုးဝက်သားလည်းပေးလိုက်မယ်ဗျ။ခမားအတွက်လည်းပါပါရဲဗျ။ကျွန်တော်အိမ်မပြန်ရတာလည်း6လလောက်ရှိပြီလေ။စကန်းကိုရောက်တဲ့အခါမှာတော့ဗောဖြတ်တဲ့သူကဖြက်ဟင်းချက်တဲ့သူကချက်နဲ့အလုံရှုံနေခဲ့ပါတယ်။ကုမ္ပဏီကဦးဝင်းကျိုင်ကတော့မြေမင်းသားဝက်ပေါက်လေး9កောင်းကိုကိုယ်တိုင်ချက်ပြုတ်လို့နေခဲ့ပါတယ်။ဥပါခန့်နဲ့ဦးတင်လိုင်တို့ကလည်းအာရပါရစားကြပြီးအလုံချိုပြီးတော့အလုံကိုနူးညံ့တဲ့အကြောင်းလေးချီမွန်ကြပါတယ်။ကျွန်တော်ကတော့မစားခဲ့ပါဘူး။ဘလောက်ပဲစေဘဝင်ဝင်အရသာရှိပေမဲ့ကျွန်တော်မစားခဲ့ပါဘူး။တောကောင်သားဆိုရင်လူတော်တော်များများကစားကြပြီးစေဘဝင်နေဆိုရင်တော့ဥမာကြီးကအကုန်စားကြပါလေ။အားကောင်းနေဆိုပြီးမြောင်သွေးကိုလည်းဖောက်တောက်ကြသလိုမြောက်ရှင်ရဲ့အုံနောက်ကိုလည်းဖောက်ပြီးတော့စားကြပါလေ။ဖြန်သူကိုလည်းအရှမ်းနဲ့စိန်တောက်ကြပြီးအကောင်းတကအကောင်းဆုံးဆေးကတော့လူသားလူအုံနောက်နဲ့လူသွေးဆိုပြီးတရရောက်ကထောက်လိုက်ရင်တော့လူချင်းချင်းတော့တက်ပြီးစားကြမလားလို့ကျွန်တော်တွေးနေမိပါလေ။ဟုတ်ကဲ့ပါဗျာဒီနေ့မှပရိသတ်တွေနားဆင်ကြရတဲ့ဇလန်းလေးကတော့စာရေးသူထောင်မူကြီးတင်ဝင်ခြေသားထားတဲ့မြေမင်းသားဆိုတဲ့ဇလန်းကိုနားဆင်ကြရတာပါ။ဒီနေ့မှာပြည်သက်တွေနားဆင်ရမယ့်ဇလန်းလေးကတော့စာရေးသူထောင်မူကြီးတိမ်ဝင်းရေးသားထားတဲ့ဖြူချောင်းကန်ဆက်ကကြောက်ကရုံးဆိုတဲ့ဇလန်းကိုနားဆင်ရမှာဖြစ်ပါတယ်။တောင်ငူနဲ့ဖြူမြို့ကြားအနောက်ဘက်အလေယူမနဲ့အနောက်ယူမတောင်ပေါ်မှာတော့မြသိန်းနဲ့ဖျားရှိပြီးမြသိန်းနဲ့ဖျားကတော့ဦးသိန်းတော်များနဲ့တားဖြစ်သူကိုတန်တို့ကကုသိုလ်ကောင်းမှုပြုတိစောက်ခဲ့တာကြောင့်မြသိန်းနဲ့ဖျားဆိုပြီးကပီးတင်ထားတဲ့အကြောင်းလည်းသိရပါတယ်။ဖျားရဲ့အောက်ဆင့်အလေယူမတောင်စဲပေါ်မှာတော့ရှီအောင်ဖျားပြက်တဆူရှိပြီးအမင်းမင်းနိုင်ဖျားလို့လည်းပွဲတော်ရှိပါတယ်အမင်းမင်းနိုင်ဖျားကိုတော့တပင်ရွှေထီးနဲ့ဘင်းတော်တို့ကခန္ဓာရီကိုဝင်တိုက်တဲ့အခါမှာတော့ဖြူချောင်းရဲ့နှီးမှာတက်ချနာရင်းနဲ့တီထားခဲ့တယ်လို့သိရပါတယ်မူလတဲတုံးကသုံးတော်မြေဖျားတတတာလေးဖြစ်ပြီးဌာပနာပစ္စည်းအဖြစ်တပင်ရွှေထီးကတန်လျက်ဘင်းတော်ကနဝရလက်စုံနဲ့မိဖျားခင်ခင်ကြီးကတော့ဒဲဆွဲပရက်တွေကိုလှူဒန်းခဲ့ပြီးခန္ဓာရီကိုလှုပ်ကြံတဲ့အခါမှာအောင်မြင်ခဲ့တာကြောင့်တက်တော်လေးစုပေးဆောင်ရရှိခဲ့ပါတယ်။တဆူကိုတော့တောင်ငူရွှေစံတော်ကျန်တဲ့တဆူကိုတော့ဖြူရဲ့အရှိဘက်မှာရှိတဲ့အာဘိယမုနိဖျားနဲ့ကျန်တဲ့နဆူကိုတော့အမင်းမင်းနိုင်ဖျားမှာလှူဒန်းခဲ့ပါတယ်။အမင်းမင်းနိုင်ဖျားကတော့ပြည်လုံးချမ်းသာရအောင်မြေဖျားမင်းလန်ဖျားဆိုပြီးတော့ဘွဲတော်လေးလေးမြည်ရှိခဲ့ပါတယ်။တက်တော်ရိကင်အောင်မွေလျော်ရာဖြစ်တာကြောင့်နွေရာသီတပေါင်းလာမှာတော့တက်တော်ကလည်းကွန်မြူတက်ပါတယ်။ကျွန်တော်တို့ကိုးကွယ်တဲ့ဆရာတော်ကတော့ဖြူချောင်းရဲ့တဖက်ကမ်းမှာတောရဆောက်တည်နေပြီးတဘာတဲ့ဧကစာတွေကျင့်သုံးနေထိုင်တော်မူပြီးတော့ပါတီကောင်စီခေတ်ကဖြစ်ပြီးဒီနေ့မှာတော့ဦးတောင်းရွှေနဲ့အတွင်ရင်မူဦးကျော်မြင့်တို့ကဆရာတော်ကိုလာရောက်ဖူးမြော်ကြပါတယ်။မန္တလေးမှာတက္ကမကြီးတယောက်ကလည်းအတူပါလာပြီးတော့အမင်းမင်းနိုင်ဖျားကို900ပြည့်ဖျားဖြစ်ပြန်လည်ပြုပြင်ဖို့အတွက်နဲ့ကြီးတော်တဲ့ပူဇော်ဖို့အတွက်ဖြစ်ပါတယ်။နေပေါင်းတကာတို့ရဲ့တော်ဖျားတောင်ဖျားတွေကိုဘယ်လိုပတ်သက်ဆက်နွယ်မှုတွေနဲ့အခုလိုရောက်လာတာလဲကွ။ဒီခါမှာဩဂရဦးတောင်းရှိကတင်မဖျားတပည့်တော်တို့နဲ့တော့မပတ်သက်ပါဘူးဖျားဟောဒီကတက္ကမကြီးက
ဖြူမျိုးကအမျိုးစီကိုလာလဲရင်းနဲ့အိမ်မက်မက်လို့တရာပေါက်ပြီးတော့လူတန်းလိုရပါဖျားအဲ့ဒါတပည့်တော်တို့ထံကိုလည်းအကူညီတောင်းလို့တပည့်တော်တို့ကလည်းကမကထာပြုတ်ပြီးတော့နိုင်သမျှအကူညီမဲဆိုပြီးတော့လိုက်လာခဲ့တာပါဖျားသာဓုသာဓုသာဓုကွယ်ဒါနဲ့တက္ကမကြီးရဲ့အိမ်မက်ကိုလည်းပြောပါအောင်ကွယ်တပည့်တော်မကမန္တလေးကပါဖျားရွှေဆိုင်လုပ်ငန်းလုပ်ပါတယ်ဖျားပြီးခဲ့တဲ့ပတ်ကတပည့်တော်မရဲ့အမျိုးတရားမကျမ်းမာတာနဲ့ဖြူးမြို့ကိုရောက်ပါတယ်ဖျားရောက်တဲ့နောက်တညမှာပဲအလေရိုးမဘောကစင်းဝါဖြူပြအလင်းရောင်တွေမြင်ရလို့မေးကြည့်တဲ့အခါဒီကအမင်းမင်းနိုင်ရှေးအောင်ဖရာကရောင်ကြည့်တော့လွတ်ချောင်းတိရပါတယ်ဖရာအဲ့ဒါကြောင့်အာရပါရဖူးမြော်ပြီးဖရာကိုအနီးကပ်ဖူးမြော်ခြင်းစေပုံမိပါတယ်ဖရာဖရာကိုလာရလမ်းကလေကွင်းတွေကိုဖျက်ချော်ပြီးတော်လန်ခီဖြစ်လို့လမ်းချမ်းချောင်းတိရတာကြောင့်မိမသားမှုစိတ်လျှော့ထားရပါတယ်ဖရာအဲ့ဒါနဲ့မင်းကအိပ်ပျော်နေမင်းကအိပ်ပျော်နေစဉ်အိမ်မက်ထဲမှာဦးပြီးကရုံးကိုပန်းရောင်ပေါ်ဝါပတ်အညာဖြင့်ပင်နီအင်ဂျီဝိကွက်တုံးပစိုးစီးထားတဲ့ဗလကောင်ကောင်လူကြီးတယောက်ရောက်လာပြီးနေဖျားတိုင်ကလှုပ်ပါလားအလေရူးမဘောကရှီဟောင်းဖျားကိုပြင်ဆင်ပြီးကိုးရောင်ပြည်စီးပြီးတဲပါထီးတော်တင်မှာနေအမျိုးလဲနေကောင်းသွားမယ်နေလဲလုပ်ငန်းတွေအောင်မြင်ပြီးစားတဲ့တဘူချမ်းသာမယ်ဖျားတိုင်ကမှလည်းဖြစ်မယ်လို့အိမ်မက်ပေးပါတယ်ဖျားတပည့်တော်မကဘယ်ဖျားလဲလို့မေးတော့အဲ့ဒီအနာမှာတောရဆောက်တင်နေတဲ့ဆရာတော်တပါးရှိတယ်။ဆရာတော်နဲ့တိုင်မြင်ပြီးလို့ပါ။ဖျားကတော့နင်ရောက်စညာရောင်ကြီးတော်ကုမြူပြီးဖူးခေးရတဲ့ဖျားပဲလို့ပြောပါတယ်။တပည့်တော်မလည်းအလွန်ဝမ်းသာသွားပါတယ်ဖျား။မတည်ခင်မအိုခင်မနာခင်ဖျားတိုင်ကမှဖြစ်ချင်တဲ့ဆန္ဒပေါ်နေတာကြားပါပြီဖျား။အဲ့ဒီလူကြီးကိုတပည့်တော်မကဆရာကြီးကရောဗမာနေပါတယ်လို့မေးတော့ငါကဖျားချေတော်ရင်ဖြူးချောင်းဆက်မှနေတာတဲ့ထင်ထင်ရှားရှားပါပဲဖျားဒါကြောင့်ဒီကသက်ဆိုင်ရာလူကြီးတွေကိုအကူညီတောင်းပြီးဆရာတော်ဖျားကိုလာရောက်ဖူးမြော်တိုင်ပင်ရတာပါဖျားဩခွင့်မြုပ်ပြီကိုကွတက္ကမကြီးနဲ့ပထမ်းဆက်ထင်မာရဲ့ကွအေးအဲ့ဒီဥကရုံးကလူထုစန်းကြီးကွကြုံလေကြုံရခဲ့တယ်အေးအရင်ကတော့ဒီအမင်းမင်းနိုင်ဖျားကိုပြုပြင်ခြင်းတဲ့သူတွေကပေါ်လေပေါ်ပေါက်ပါတယ်ကွလန်ခီကမိုးရသည်လာဘိုးကလည်းမလွှဲ၊နွေရာဒီကလည်းလေကတဲ့င်းယိုဖြက်ပြီးတော့တဲနဲ့ပဲလာနိုင်တာဆိုတော့ကုံကြစင်းနဲ့အချိန်ကိုတွက်ပြီးတော့လက်လျှော့သွားတာများတယ်ကွ။အုတ်ဒီအင်္ဂတွေထုံနေ၊ကြောက်တွေကိုလှဲနေတာတဲရမှာဆိုတော့အချိန်ကလည်းကုံ၊ငွေကလည်းကုံနေတကားမကြီးရဲ့။တပည့်တော်တက်နိုင်ပါရဲ့ဗျာ။အရှင်ဘုရားကဥဆောင်ပြီးစီစဉ်ပေးပါဗျာ။ထီးတော်ကတော့တပည့်တော်မှာစိတ်တိုင်းကြမန္တလေးကပဲလှူဆောင်ပြီးယူလာပါမယ်ဗျာ။တင်ပါဗျာ။တပည့်တော်တို့ဘက်ကလည်းလိုအပ်တယ်ဆိုတော့ဒူဇာနဲ့မြေလန်းထိုးပြီးတော့လမ်းဖောက်ဖို့အတွက်လည်းအစီအစဉ်ရှိပါတယ်ဖျား။အေးတကားကြီးကလည်းအဲ့ဒီကိစ္စကိုတော့လက်လျှော့ပါကွယ်။ဒန်းဖြစ်သွားလို့ကောင်းပြီမေ။အကုန်ကြတော့များနေကွ။လေယာမြေတွေပျက်စီးပြီးတော့ဒေသမားတွေလည်းထိခိုက်တာဘောကွ။ကျင်းနေတာလုံးကြပါကွယ်။တင်ပါဖျား။တပည့်တော်တို့အရင်ကလည်းရှောက်ဖူးတဲ့အနေထားကိုသိပါတယ်ဖျား။ဖျားရင်မြေတော်နဲ့ချောင်းငယ်ကဘာကြားထဲမှာအကွဲချောင်းကြီးရှိပါတယ်ဖျား။အဲ့ဒါကြီးကိုမြေဖို့မှဖျားရဲ့ရင်ပြင်ကလည်းကျဲဝင်းပါပါဖျားဟိုမြေဖို့မယ်ဆိုရင်တော့မြေကားလင်းကားဆယ်စီလုံးမဲထင်ပါတယ်ဖျားဟိုဒါကြောင့်လေတပည့်တော်တို့ကကားလန်ဖောက်မယ်ဆိုပြီးတော့စိတ်ကူးတာပါဖျားကြောက်ခင်းလည်းမဟုတ်ပါဘူးဖျားယာယီလမ်းမဲဖောက်မှာပါတကားကြီးရဲ့အဲ့ဒါတော့တိခံခွဲ့အကုန်ကြလဲများအချိန်ကလည်းကုန်အဲ့ဒီကြောက်ကြီးကိုမြေဖို့ဖို့တဲ့ဘုန်းကြီးကတာဝန်ယူပါတယ်ကွနော်ဘုန်းကြီးရဲ့တကားတပည့်တွေလည်းရန်ကုန်ကနေလာလိမ့်မယ်ကွဘုန်းကြီးအဲ့ဒီကိစ္စကိုတာဝန်ယူလိုက်မယ်တင်ပါဗျာကုံကြားစီကိုတပည့်တော်မှတာဝန်ထားပါဗျာမကုံပါဘူးကွယ်ဘုန်းကြီးတာဝန်ယူနေမယ့်ဥစ္စာပဲတက္ကမကြီးနဲ့တက္ကရုဘက်ကပစ္စည်းနဲ့ပယံကိစ္စပဲတာဝန်ယူအေးဒါနဲ့ဘယ်တော့လောက်စမလဲကွယ်တပည့်တော်မကတော့တပေါင်းလားပြည့်အပီလှုပ်ချင်နေဗျာတလားလောက်တော့အချိန်ရပါတယ်မနေ့ပြန်ကစပြီးအုတ်သေးပြီးလက်မြင်နဲ့လိုအပ်တာတွေကိုပို့မယ်ဗျာထီးတော်ကတော့မန္တလေးပြန်มาရမှာပါဗျာအရှင်ဘုရားကအတိုင်းထွာမိတ်တော်မူပါဗျာ။ကိုတော်မြေဘုရားဆိုတော့ထီတော်လုပ်တဲ့သူတွေကအတိုင်းထွာသိရဲ့ကွယ်။အထွေထူးတော်မလိုပါဘူးကွယ်။တင်ပါဘုရား။ဟိုတပည့်တော်တို့ဘုရားဖူးရင်နဲ့အနေထားလဲကြည့်ချင်ပါတယ်ဗျာ။ကောင်းလေစွာကောင်းလေစွာ။ဟဲ့ကပ္ပယကြီးဦးဒီ။သူ့ကိုခေါ်သွားကွယ်။သူကလမ်းလဲကျွမ်းနေကွယ်။အရင်လိုနဲ့နောက်ထပ်အသုံးပဲကြာမှာတော့ဆရာတော်ဘုရားကဒူဂျုံနဲ့အင်းစိန်မာနေတဲ့ကျွန်တော်တို့ကိုလှမ်းပြီးတော့မှာခဲ့ပါတယ်။ထူဆန်းတာကတော့ကျွန်တော်တို့ကလည်းဆရာတော်ဘုရားကိုမဖူးရခဲ့တာကြာပြီဖြစ်တာကြောင့်စနေနေ့မှာပဲတွားရောက်ဖူးမြော်ကြဖို့
ဆန်စီစားရီငေဦးတီကျက်တုံတွေပဲမျိုးမျိုးတွေကိုဝယ်ယူပြီးတော့စူဆောင်နေတဲ့အချိန်နဲ့တိုက်ဆိုင်ခဲ့ပါတယ်။အဲ့ဒါနဲ့တောင်းနေမှာတော့ကျွန်တော်နဲ့တပည့်6ယောက်လည်းဂျိတ်ကပစ္စည်းအစုံလင်းနဲ့ထွက်လာခဲ့ကြပါတယ်။အဝေးကနေကြည့်ရင်တော့အလဲယူမဘောကနေရွှေရောင်ဝင်းနေတဲ့မြာသိန်းနဲ့စီတွေကိုဖူးတွေ့နိုင်ပြီမဲ့တောကကွင်းနေတာကြောင့်အမင်းမင်းနိုင်ဖျားနဲ့ဆရာတော်ရဲ့ចောင်
ောက်တဲ့ခါမှာတော့အမောဖြေကြပြီးဆရာတော်ကလည်းပြုံပြုံကြီးနဲ့မိတ်ပါတယ်ဟာတကာမဝင်းတို့ကမြန်သားပဲကွမနေ့ကလူကြုံကဘယ်ချိန်လာပြီးပြောတာလဲကွညနေနေတိုင်းတော့ပါဖျားဟိုတပည့်တော်တို့ကလည်းလာမယ်ရည်ရွယ်ထားပြီးတော့ပစ္စည်းစုဆောင်နေတာဆိုတော့အဲ့ဒါအတော်ဖြစ်သွားပါတယ်ဖျားအေးအလုတ်ပေါ်လာလို့ခိုင်းရတာကွဟိုမှာကိုတော်မြေဖျားတော်ရုံလုံးပေါ်နေပြီအရင်တုန်းကမပြင်းနိုင်တဲ့အမင်းမင်းနိုင်ဖျားကိုပြုတ်ပြင်းနေတာတကားကြီးရဲ့တင်မဖျားအလူရှင်ကဘဲကလည်းဖျားမန္တလေးမြို့ကရွှေဆိုင်ပိုင်ရှင်တတိမကြီးပဲကွသူကအိမ်မက်အရလာပြီးတော့ပြင်းထားရတဲ့တကားကြီးရဲ့ဘသူကအိမ်မက်ပေးတာလဲဖျားကတုံးကြီးနဲ့လူလို့ပြောတာပဲအသားကမင်းမင်းအညာသားနဲ့တူတယ်တဲ့တကားကြီးဖျားအဆောင်ဖြစ်မှာပေါ့ကွဲကဲကဲကဲတကားကြီးတို့လည်းနားကြခကြီးကလည်းပန်းလာပြီးကွနေ့လည်စာရောစားပြီးကြပြီလားတင်မဖျားတပည့်တော်တို့ဖြူမှစားခဲ့ပါလေဖျားတဲကြုံလည်းမရှိလို့ပစ္စည်းတွေနဲ့ပဲတပည့်တော်တို့ခွေခွဲပြီးတော့ထမ်းခဲ့ရပါတယ်ဗျ။အေးနားကြနားကြချွေးတွေလို့ညနေမှာပဲရေချိုးကြကွယ်အဲ့ဒါနဲ့ကျွန်တော်တို့ဖွဲ့လေပစ္စည်းတွေကိုတင်ပြီးတော့ဆရာတော်ကိုဝေးဖြည့်လိုက်ပြီးကပိယကြီးဦးတီနဲ့တန်တန်တွင်းမှာပဲဝင်ရောက်ပြီးတော့အနားယူခဲ့ပါတယ်။တဲထဲမှာတော့စံစီစားတွေကအိတ်လိုက်ပုံထားပါတယ်။ဟာအဘာဒီထောလာကြီးလားဗျ။အဲ့ဒီလိုမှန်သိရင်များနေဘူးထဲမှာရိတ်ခါတွေထမ်းမလာပါဘူးဗျ။အေးလေကွာအဲ့ဒါမင်းတို့ရဲ့အမအဖို့ဟာရဲစခန်းကမပြောဘူးလားဒီမှာလဲကြုံတွေရှိသားပဲကွာအတိစခန်းမှုကမရှိဘူးအဖရဲ့ကျန်တဲ့ရဲသားတွေကိုတော့ကျွန်တော်ကလည်းမရင်နှီးဘူးလေတဲကဘယ်မှာငားရမှန်းလဲမသိဘူးဗျအဲ့ဒါလူအုပ်ကလည်းတောင်းလာနေထန့်လာတာအေးဒီနေ့ကလည်းပိတ်ရချင်းမရဲ့ကွာဖျားကိစ္စအတွက်တော့တင်းငါးစီးတော့ငှားထားတယ်ကွာနှစ်နာရီကြာတစ်ခါလောက်သွားနေတာဟောကိုမထားပါပြီကွာအုပ်လိုက်ပဲအဖဒီဖျားကပြီးကနေပြီလားဗျဘီလက်မြင်တဲ့အုပ်တွေရောလိုသေးလားအေးကွတတိုင်းနဲ့ရင်မြင်အတွက်ကတော့လိုသေးတယ်ကွရင်မြင်တော့ကြောက်ကဘာကလည်းခြံကြီးကိုဖွေးရအောင်ပဲကွနေပါဦးဗျအဲ့ဒီကြောက်ကရောဘယ်လောက်နဲ့လို့လဲဒီအကျေကတော့ရှစ်ပေလောက်အနက်ကတော့ဘောနှစ်ပြန်လောက်ကိုရှိတယ်ကွအလျားဆိုရင်တော့ပေ90လောက်ကိုရှိတာပဲအဲ့ဒါကြောင့်ကောင်းစီဥက္ကရာနဲ့အလူရှင်တွေကလည်းစိတ်ညစ်နေတာချီတင်ဝဲကလည်းလာပြင်းနေမှလှုပ်မှာဆိုတော့တပတ်လောက်ပဲအချင်းကရတော့တယ်လေ။ဆရာတော်ကလည်းသူ့လို့မဲလို့တာဝန်ယူထားတော့ဥက္ကဋ္ဌနဲ့အလူရှင်ကလည်းမပြောရဲဘူးလေ။မင်းတို့ဖွဲ့ကိုစောင့်နေတာထင်ပါရဲ့ကွယ်။ဆရာတော်ကတော့မမိန်ဘူးကွယ်။အဲဒီလိုနဲ့ကျွန်တော်တို့လည်းဆရာတော်အကြောင်းပေါ်သွားလိုက်တော့ဆရာတော်ကတရားထက်နေတာကြောင့်ခိတ္တဆောင်ပြီးတော့နားနေရပါတယ်။ပြီးမှပဲဆရာတော်ကအချင်းရပါတယ်တကားဝင်းရဲ့မင်းတို့အုပ်စုနဲ့နှစ်ရက်လောက်လုပ်ရင်ရပါတယ်။မင်းတို့ကအခုစပြီးလုပ်ချင်တယ်ဆိုတော့ဘုန်းကြီးပြောတဲ့အတိုင်းလှုပ်ကြပြီတော့အေးလိုတဲ့ပစ္စည်းတွေကတော့ကျောင်းကုန်းတောင်ပေါ်ကဂျာရီစရက်ထဲမှာရှိရယ်ကွယ်အဲဒီကပယံဆရာစီမှာပြောပြီးတော့လှုပ်ကြပြီတော့ဘုန်းကြီးကပြောတယ်လို့ပြောလိုက်အဲဒီလိုနဲ့ဆရာတော်မှာတဲ့အတိုင်းပဲဘလုံးတွေနဲ့မြေတဲချိန်ချင်းနေနဲ့တရွင်းလေးကိုယူပြီးဖြူချောင်းလေးကိုဆင်းလာခဲ့ကြပါတယ်ချောင်းကြီးကတော့နွေရည်ဖြစ်တာကြောင့်ခြေတလုံးလောက်ပဲနှက်ပါတယ်ချောင်းရဲ့ခြေကတော့ပင်းနေဆယ်လောက်ရှိပြီးဆရာတော်ညွန်ညာတဲ့အတိုင်းပဲကဘာဆောင်ကမြေဆိုင်မြေခဲတွေကိုဝလုံးနဲ့ထိုးချပြီးတော့ကဘာဘောက်ကိုပြစ်တင်ရပါတယ်ထိုးတဲ့သူကထိုးပြစ်တဲ့သူကပြစ်ကြောက်သေးကိုဖို့တဲ့သူကဖို့နဲ့အတော်ကိုအလုပ်ပြီးခဲ့ပါတယ်အလဲယုံမတောင်ဆောင်ကနေမြေတူးပြီးတော့တရမယ်ဆိုတော့အလံဝေးပြီးအချိန်ကလည်းအတော်ကြာမှာပါအဲ့ဒီနေ့က3နာရီလောက်လှုပ်တာနဲ့ကြောက်သေးမှ4ဘုံ2ဘုံတော့အလုပ်ပြီးသွားခဲ့ပါတယ်ဘယ်နဲ့လဲကွအတော်ပြီးခဲ့ကြပြီမှတ်တယ်အလွန်ဆုံးတော့နှစ်ရက်သုံးရက်ထက်မပိုပါဘူးကွယ်တပေလောက်ကြရင်တော့မြေကြီးမဖို့နဲ့ကွယ်ချောင်းကန်းဆက်ကတဲတွေကိုတဲပြီးတော့ဖို့အပေါ်ကဘီလက်မြင်နဲ့တရိုးကန်ရမယ်လေအေးဒါနဲ့တကားမဝင်းတို့ခြေချိုးစိတ်နာကဟိုမဲမဲပြောင်ပြောင်ကြောက်ကတုံးကိုတော့ခြေတော်နဲ့မနေနဲ့ကွယ်နော်သွားပြီးတော့လည်းမထမ်းကြနဲ့ဟိုကောင်လေးဝင်းနိုင်ကခြေစော့လက်စော့လည်းမလုံနဲ့နော်အေးပြီးတော့ဒီနားမှာအုတ်ချစ်ပင်တွေကလည်းအတန်းလိုက်ပေါက်နေတာနော်အရွက်ပဲခူခူအသီးပဲခူခူဆိုင်ရာပိုင်ရာကိုခွင်းတော်မိမှခု
ကိုတော်လုံးချုပ်ပြီးတော့လေရေမချိုးကြနဲ့ကြားလားညင်ညင်ညံညံလည်းမပြောကြနဲ့ကွတိမဖျားတပည့်တော်တို့စီစားမမယ်ဖျားအဲဒီလိုနဲ့ကျွန်တော်တို့လေဖြူချောင်းနဲ့ကိုပြန်ဆင်းခဲ့ပြီးတော့ချောင်းဆက်ကရေချိုးစိအနီးမှာတော့အုတ်ရှိပင်တန်းရဲ့ထိပ်မှာကြောက်ကြုံမဲမဲကြီးကိုတွေ့ရပြီးသူရဲ့ခေါင်းထဲတော့အတန်ငယ်ကြီးပါတယ်သူတယောက်ကိုနဖူးတီမြေမြုပ်ထားတဲ့ပုံစံမျိုးဖြစ်ပြီးကျွန်တော်တို့
ကျွန်တော်ကတော့ကျွန်တော်ရဲ့ရိုက်ခွဲစားနေပါတယ်။ကျောင်းမပြောင်းရတဲ့အခါမှာတော့ကျွန်တော်တို့လည်းအဝတ်စားလေးပြီးတော့ကပြကြီးဦးတီချက်ကြွေတဲ့ဟင်းနေနဲ့ညသာစားကြပါတယ်။သမင်းစားပြီးတဲ့အခါမှာတော့ဆရာတော်ရဲ့ကျောင်းမကိုတက်ပြီးဆရာတော်နဲ့အလုပ်ကြောင်ပြောပြီးတော့ဟဲ့တကားလေးမောင်းမင်းနိုင်အပြောင်နောက်တွေတိတ်ပြီးတော့မလုံးနဲ့ကွယ်။ကြိုက်သည်ဖြစ်စေမကြိုက်သည်ဖြစ်စေကာရဲ့ကန
อะไรเจ้าดงมาถ้าดุยลูกชาเร่กูแต่เป็นเล่ามาเก้าไม่เมื่อตู้เก้ามาถ้าดุยบีส่วนมีนี่ยองเท็ดเอกูอีทามีเมื่อจะน้องนี่รอตัวบีออกมาสาวเนี่ยไม่ใจผู้กูจะน้องสาวนี่เล่าสาวชาเร่ถ้าส่วนรอถ้าไม่ดุยเนี่ยกูตู้ก็จะมีอยู่เป็นเล็กแค่เนี่ยอะไรลูกเนี่ยน้องนี่มันแน่มาโรจะน้องรู้เพลย์มันแน่ลีน่าอีโลก็ถ้าบีโอพยายามไว้บิวบีย่างก็จะเนี่ยทำไมเนี่ยนี่กูทราบีเล่าเสียงเงี้ยวันนี่เลยยาวเด็กข้ามาโร คิดอะไรกันนะเลี้ยงน้าจ้าบีย่านนี้นายมาโรลูกพี่มีอยู่เสียงเงี้ยวันนี้แม่ไม่ไหนพี่อาเป้มาโรพี่ยังเสียงรีก็เสียดูนี่ราโก้ตัวยาบีมาจ้าบีมาช่วยจ้ามาพี่ได้จ้าเลี้ยงยูมาจ้ามาย่าดินเนี่ยพี่อันเนี่ยแม่ไม่ไหนพี่อาริโก้โรโต้ดองยี่เลี้ยมาช่วยยองตัวเว้ยเนี่ยตั้งแต่จีนยูพี่อาพูมยองชาโรมาบ้าจันโอ้ยมีสิ่งเดียวมาโรลีวีตัวนี่ราจ้าเสียเลี้ยงแต่ช่วยช่วยก้าจ้าอย่างมีนี่เขวายถ้าเกิดมีลูกเนี่ย
อันนี้เนี่ยนี่มาโรจันทร์รุ่ยเลิกกับปีตัวบีเสียรอไม่เนี่ยใจไม่ใจนี้ก็โรจะไปเล่าไปดูโรราจังยานี่ชาวนายมาเล่าหน้าเหี้ยไปมันเนี่ยพี่มาโรช่างกันสักก็เตะวิโก้ตัวบีอ่ะบอกเสียมาเตะวิโก้โลที่สองจันทร์เลยเล่ายามาวะที่น้องมาโรก็เป็นยังกูเสียใจมาซาดีบุกูเล่ามาอยู่กับมาพี่บีเป็นเสียรุ่ยเล่าพี่บีไหมจันทร์รุ่ยไปเลยโอ้เด็ดเด็ดโรเล่าไปยามาวะ ตัวเองมีเดนี่มาโรจันทร์รุ่ยมีผู้เชี่ยวกับปีตัวบีเป็นเสียรุ่ยก็โอเคจูเขียนพี่เลี้ยมีเนี่ยเตะรุ่ยหลังยิงกูพิจารวาเลยอาเยี่ยมเดนี่มาโรจันทร์รุ่ยพูดอีกก็โอเดเตะเดบีกูเลี้ยมาอยู่โอเนียนจีกูโรเป็นเสียรุ่ยก็โอซีจาวาเลยดูเองอาเจ้าหน้าเจ้าชาวเยี่ยมเดนยานี่มาเวโอเดรันยิ่งก็พิสิตัวเหวี่ยวาเลยอันนี้ยานี่ก็โรพี่อาเยี่ยมีมาโกเสียรุ่ยพี่เนี่ยจูโร ปารีกันสิโอกราเน่เพื่อนเน่มันนี่ลีกาลิวเชียได้กามาจิโร่เพื่อนเน่จูมันนี่ลีกาเมียวริโอพิมิโอกาอดีเมสุริโอลูดมาริโกตุยาวายอาลงอารอกูร้องมีพี่เน่พี่เอ๋ยเชียงงูเทเบจิชูจาบิโรเอ็งรีใจน่ากูเสียวเด็กขามาโรลุงอาญาเจเน่นิจาวายเชียงพี่เอ๋ยเชียงงูอาเพื่อนกันโรลุงโอโตวาริพี่เทเบโรพิจารุลแลมพาวิโรมีการีเน่เต้มีผู้เมสุโนอคุลามีมามโฮบุพี่ เสียรอพี่เอ๋ยเพื่อรีจะไปรีวจะไปรอมาทั้งทั้งแต่เนี่ยสู้ชาบีอาเสียพี่คุณพี่รอมือว่าพี่มาลูบาบูจะเข้ามาจีเอตุรุกับพงศ์ยี่จะเข้าเย็นจะไปยินนี่เลวอาดานาพิวรากวยพงศ์ยี่พิวเกิดเลยงวยโกมูเลมสีบุลีกวยทำไมไม่พี่ตุรุปิมันจาริลีจะไปรอมาเลงงวยโกมีอาจินต์ต่อตัวเลยจีเล่ลุนจีเนี่ยมีเหี้ยพี่จะไปรอมาตุคุกุโรตุรุกับพิวซูพี่อาเสียพี่อีเนื้อเนื้อเพจจีเนี่ยยังพี่ยาวเอ๋ยกวย ชาบาวิพยาจะไปรอมาอันยูเอ็นชิมาอับบูโซแคนทาวาเรพยาทาวิเมเล่เล่บูโซแคมบุเซนลูเมพยาอักระทาจิโร่เพลเซนชานีราเซมเปียบุพยาอัลลูยันไซเนลูโกยาวตะปูเรโกลองเซนโซจิโร่ชีเรพยาเซมเปียกุนีบังพยาเทมาพยาชาดิเจมฮอดอปูเนกาเซนิกาตัสัญญาเนโกพยามาบิพยาพยาเนกันโกลองเซนิการออานีวาเรพยา โอ้ตัวก็เนี่ยไม่จีสุโร่ทเวโร่รู้เลยเสียใจเลยจ้ะไม่ต้องยังบุพยาตัวจะรู้เท่ามาตัวก็พี่นี่มาสู้รู้บ้าพี่ท่านเองตัวก็สิเมสิงห์ซีโอชี้เอลากวยชีวาเรพี่โอ้ปั้นเสียงกูเลยสิมาบ้าตัวก็เลยพี่อาเกิดจากพี่โร่มือจีมีอยู่บ้าบุพี่อีเสียโร่สิ่งพี่มาไม่กวย
Jo, hari biaya ye go, tiada pensaan ni mana cawanai ma. Sini uge ma dahong gue, mana ada dia terbawa gue. Ini jenis biaya ye go lo, sini uzi gale mana ada, nengai gue lo tabo. Memenai pia, tiada demu pide dua, kudo pia kuni yama pilo, kuni walu pio. Kulang sini gue le mida bawa. Ini biro, hari biaya jo gue le, sini ye lewe ma suai gue. Hari hagaro, sini uzi ye lewe ma suai yame biaya jo. เฮ้พี่รอเสียงอุจิกาอะไรนี่มาช่วงลงว่ามันใกล้เนี่ยกูเสียงนี้กูเลยเสียงที่ก็ไม่เนี่ยไม่ได้บุบาปีตนาหม่ามชี้สิยาบุกูจ้าละเสียรอเลยไม่ได้บุบีรอไม่พี่มาไม่กูเสียงนี้กูทุกข์อะไรล่ะสิ่งเลยแต่ไม่ยอมพูดเลยกูลูลูเล่เล่ชีบสิโนเฮ้ตัวแม่มันเนี่ยซ้อซ้อท่านยังเนี่ยมันจีดีไม่แต่พี่ด่าเราจุยกูจะก้าวเข้าห้องยาตาวิงาโรเสียงอุจิกูที่เดียวไปอาศัยซ้อแต่แต่ลงเลยมาเชียนยี่ตัว สองชาวกุญย์ไปบ้ากูจิมาพี่จันนารูเพื่อเลยเสียรักกูไว้ชาบีเรนทามารอเสียรอยเอเมนได้ได้น่าสมยาเขวายอะไรลุงเอ๋กิจสาววาวาซีเรนจินยันบีเรนทามารอลูชินเอปารีโอกราโรเพื่อเลยเตลุนเอมิโกพยานว่าจ้าบ้านจันนารูเพื่อการอมันลีกาลูชินเอทากเรตอนนี้เจ้าขาวิโกรอกบีอาจีเอซีเอเทโกพยองชินเอชาบีเขวายจิโรมาเวเสียรอชาวลาบีโร เฮ้มาวินมีอุกรงเย่จังกูมีมือลูลาฮ์กูตีจีนเย่ตุยเย่นาวกาไล่จีกูเจ้ามาพี่อ่ะเอาน่ะเจ้าหน่อยเลยเจ้าเจ้าเมย์นาวกาไล่จีบ้านเลยเจ้าหน่อยนาวกาไล่ดอแต่เงี้ยนาวจ้าตัวเล็กปงชาบ้านเลยตุกูมันมีอะไรบ้างเจ้าหน่อยยี่ชูซีแต่ตอนเมย์นี่ก็อุ้ยเป็นเนน่ามาชาบีเมย์ลงว่ามันตีรบ้าเฮ้ยกูตัวก้าลูทูซ์เองแต่ก้าวินุเย่ก้ามูกูโด อีกเว้ตัวก้าลูทูซ์เองแต่ก้าวินุเย่ก้ามูกูโดโลดายตัวก้าอเมียวเว้ยไปเว้ตัวก้าลูมฮอบุลาพี่อ่ะพี่อาสามากเว้ยมูลากาโร่แกมาซีดีจะโกชีเดียวกับโจจีเว้ยตัวนี้เนี่ยยามิงก้าพี่อาเย่เจมี่เอซ้อจะกับพามาเลยมูรีมาจีได้สารุปิโอเล่บิโอมโยดอร่าตัวเล่ผมยาวดอร่าบอกเว้ยอีอะไรเชม่าอเมียวเนี่ยพี่อากาเล่ ที่เรามูเรียนอย่างพิเศษด้วยเลยพยายามมองลูชินวิกาพอเห็นไหมมองมีเงาบุ้งเว้ยแต่กูจีพยายามสุดละดูดีกับพี่นุไม่อยากบุ้งเลยเช่นอยากบีสมาตัวเย่เป็นเส้นเนื้อตัวเป็นเงี้ยละที่มาพยายามจะไปรอคุ้มมาเว้ยแต่พอบอกเดียพยายามอีกแต่การรู้เพื่อเรียนยากใจเนาะคุณยิ่งเชื่อใจมากเว้ยเก่งน่าจะไปรออะไรลูเน่มันเนี่ยสุดสมาร์โรพี่สาวพยายามเสียงมือบุ้งเลยเช่นหันต่างอารมณ์เนี่ยเสียรอพยายาม อายุสองก็จะไปเรียนนามาโร่จันนารุเล่คิดอะไรกันอย่างนั้นเองไอ้สันนิจาวัยมันเนี่ยเสนาอีหลามาโร่สันนิบุญีจ้ายาบีจันนารุเล่นูจ้าบีโร่แต่เป้จังก็บ้าเลวินเนมาโร่ที่เราเด็กกูเสนีกาเต็มีสิ่งเดียวเล่เล่ได้ลูจิกุโร่เต็มยอดเด็กกูมีนุ่ยเลียวัยชิมิโนบอยชามาเว่เสนีกาโร่ส่วนตรงเสนีพี่บีส่วนใหญ่ก็เลยตัวกูเชียร์บีโร่แต่ช้าเสนีเทเล่จิมาทว่าใจหลับวัยอะไรลูเน่ เสียงอุจิกาไม่เป็นไรเด็กข้ามาโร่เสียงนี้เลยทุดูแทนให้บีโร่เสียรู้ก็กระโดดเห็นพี่ลูไล่ไปเฮลูเล่กูเสียงอุจิเอ้อาตาจิกาเลยมาตัวบีลากูเต็มอาพยาไม่ยอมจีนเลยเนาะเลยมาตัวบาร์เลยพยาชิจูเล่ข้ามาเลยพยาโอ้กาจูรีเซนอลเลยมิวนี่บาร์เลยพยาเทเวโร่เลยพะพงมาเลยได้ไหมมีดาบุไล่โร่น่าเลยได้ไหมนี่ว่าเขียบยาเลยพยาทุเรียพี่บีโร่เลยวันน่าอายาโอบาร์เลยพยา เอ้ตาลูกเว้ยตาลูตาลูทรวงอาเมียเจ้ามาเจ้าน่าจะว่าสิเว้ยที่นี่ก็สาบิโรงอาตาจิโก้กูลองเส้นโลจิโรมข้อจานเนี่ยที่เราเดินเว้ยเอาเมียมูที่มันเนี่ยเอาดีเอาหน้าไม่สามีเอาหมาหนูข้อจับไปเอาเว้ยเก๋แต่ก้ามาเว้ยเนี่ยเพื่อการอตรงกับพี่เว้ยเนี่ยว่าอยู่ดีคู่แต่ก้าจีเอาหมาหนูจุ่ยเลยบ้างเว้ยตัวกูที่เราเดินนี่ตรงเลย ว่าอย่างนี้มาหน้าพี่ชายเลยจู่ๆมาเช่นนี้เอามองอะไรนี่มาเนี่ยนี่ที่พี่อาชีพมีมากูดูลงนี่เนาะอันนั้นเสียมาปีนี่เนาะแต่ก็ยิ่งเจาะกรุงอะไรที่ชาติหนึ่งสองชั่วกว่าอะไรลูกเนี่ยกูร้องมีพี่อาดาพี่บีที่เราเดินยานละกันเลยด้วยกูมีสังเกตไว้เสียรอพี่อาไม่ใช่เด็กเชี่ยมาโรที่เราเดินเมืองละพี่ลูกพี่เนี่ยน้ามาโรเสียรอพี่อาก็อุ้งสามีนี่ก็จะเดินมีเขวไว้อะไรน้ามาโรเสียรอก็จะอยู่หลายปีเดียวกู
ชิบาร์ดีลาเปียบีโร่ชีเซจ้าอเมียเปียบีเข้าไปเจนอรุเย่ตารุขอดังอารอเลยยูมาตองเนตคุโร่เฮียนโลตัวเข้าไปอะไรลูกเอ๋จากรุเย่นี่กาซินีอามองเย่อดังสุสุเชจากุเล่เจนอรุรีจ้าเลยยาไปซินีเย่อดังสุนันเน่ช่างเซย์ยิ่งโจเซย์นี่กาชิวเน่สุเร่ตันจีเน่ตุโร่มิจิลูตุโร่เลนันนี่กากังเอ็งโง่เตตัวเข้าไปเตพีพีเน่เปียวเก่ตัวเข้าไปเสียรู้กาโร่ วิจิตรตัวชาบีสบีแต่คนเนี่ยไม่มีหรอกจำมาโก้เปลี่ยนแต่ตัวเข้าไปยานี่ยาวเรียกข้ามาโร่เอเดอร์ก็เปลี่ยนตัวชาบีเจ้าหนูพูดเลยเชื่อใจกูเสียงอะไรเลยจ้ะเชื่อใจน้ามาชีเลยโอเคเป็นไงเอามาโอเคที่ไม่ได้พูดไปเลยจุดจ้าเนี่ยบีหรอกจากรุ่นนี้เนี่ยมาโร่เจ้าหนี้พี่เนี่ยบีจากรุ่นนี้ก็รอไม่ใช่หรอกเจ้าหนูก็โน้ตเสียดเนี่ยโอเคที่ไม่ได้กูช่วยจ้าไปตัวเลยลูกเอ๋เจ้าหนูก็รอไม่อยู่มีเก เขาเกี่ยวกับยาที่นี่มาปริเดตรีน่าเสียงยาเรศแสดงลีกาโร่ถ้าเหตุทำมุจิเตวินชิดาทาร์เร่ผิวเจ้าเกินใจก็จากรุ่นสุดเรศแสดงก็น่าเสียงยาละบ้า